ဂျာမနီမှာရေအကြီးကျယ်လွှမ်းမိုးမှုကြောင့်တည်ဆုံးသူဦးရေ103ဦးထိရှိလာခဲ့ပြီးမို့ဇူလိုင်လ16ရက်တောက်ကြာနေ့ထိအောင်ဥရောပမှာရေကြီးမှုကြောင့်တည်ဆုံးရသူပေါင်း118ဦးရှိသွားပြီဖြစ်ပါတယ်။ဂျာမနီအနောက်ပိုင်းဒေသမှာတော့အရေးပေါ်ကယ်ဆယ်ရေးလုပ်သားတွေဟာပျောက်ဆုံးနေသူတွေကိုအပူတပြင်းရှာဖွေနေကြပါတယ်။ရေကြီးမှုကြောင့်တည်ဆုံးသူဦးရေဟာဇူလိုင်လ16ရက်တောက်ကြာနေ့ကဂျာမနီနိုင်ငံမြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့မြေပြိုမှုတစ်ခုကြောင့်အများအပြားတိုးလာခဲ့တာပါ။ဘယ်ဂျီယံမှာတော့နိုင်ငံနဲ့တဝန်းပျောက်ဆုံးသူရာနဲ့ချီရှိနေပြီးတည်ဆုံးသူဦးရေ15ဦးထိဖြစ်လာခဲ့တယ်လို့လူဦးရေ 21,000 ကျော်နေထိုင်ရာဒေသမှာလျှက်စစ်မှုတွေပြတ်တောက်နေခဲ့ပါတယ်။လူဇင်ဘတ်နဲ့နယ်သာလန်နိုင်ငံတွေမှာလည်းမိုးသည်ထန်စွာရွာသွန်းမှုကြောင့်လူနေဒေသတွေမှာရေလွှမ်းမိုးခဲ့ပြီးမက်စထရိတ်မြို့မှာထောင်နဲ့ချီတဲ့လူတွေကိုဘေးလွတ်ရာပြောင်းရွှေ့စေခဲ့ပါတယ်။ဒါပေမဲ့ဒီလောက်ထိထင်မှတ်မထားတဲ့ဒေသခံတွေဟာမရဏရေကြီးမှုလို့ခေါ်တဲ့ရေစီးကြောင်းတွေထဲမှာအကာအကွယ်မဲ့မျောပါကုန်ကြတဲ့အတွက်ဂျာမနီမှာအဆိုးဝါးဆုံးထိခိုက်သေဆုံးခဲ့ရတယ်လို့ဂျာမနီနိုင်စဉ်သတင်းစာ Bild မှာရေးသားခဲ့ပါတယ်။လာမယ့်ရက်တွေမှာကက်ဆိုးရဲ့ဗဂတိအတိုင်းအတာကိုမြင်လာရမှာကြောက်မိတယ်လို့ဂျာမနီဝန်ကြီးချုပ်အန်ဂျလာမာကယ်ကဇူလိုင်လ16ရက်ဂျာတာပရီနေကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တွေ့ဆုံစဉ်မှာပြောကြားခဲ့ပါတယ်။တချို့ဒေသတွေမှာလမ်းနဲ့အိမ်တွေနစ်မြုပ်ကုန်ပြီးရေရှမ်းနေတဲ့လမ်းတွေပေါ်မှာကားတွေပက်လက်မျောပါကုန်ကြတယ်လို့တချို့ဒေသတွေကတော့အဆက်အသွယ်တွေလုံးဝပြတ်တောက်ကုန်ပါတယ်။